မြန်မာပလက်ဖောင်းပြည်သက်ကြီးအတွက်တပတ်တွဲနိုင်ငံတကာသတင်းများခေါင်းဆောင်ပြေးပါတော့မယ်။တပတ်တွဲနိုင်ငံတကာသတင်းများမှာဆိုရင်ကိုရိုနာဗိုင်းရပ်စ်အရေးကြောင့်ကမ္ဘာစတော့ရှယ်ယာတွေကျဆင်းနေပြီးအမေရိကန်တွင်ရင်းနှံစေး3ဒေါ်လာအောက်ထိုးကျရတဲ့ဆိုတဲ့သတင်း။ကနေဒါတွင်တနက်ပစ်ခတ်မှုကြောင့်အနည်းဆုံးလူ76ဦးသေဆုံးတဲ့သတင်း။အမေရိကန်ကရန်ပုံွေဖျက်တော့လိုက်ပြီးတဲ့နောက်တရုတ်က WHO ကိုဒေါ်လာတန်း30ထောက်ပတ်နေတဲ့ဆိုတဲ့သတင်း။ အစရှိတဲ့သတင်းများကိုတင်ဆက်ပေးပါရောင်းမယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါကြောင့်ကမ္ဘာစတော့ရှယ်ယာဈေးကွက်တွေဆက်တိုက်ကျဆင်းနေပြီးအမေရိကန်မှာရေနံဈေးနှုန်းတွေကတရက်လာနေတော့ဆန်တိန်တင်ကျဆင်းခဲ့တယ်လို့သိရပါတယ်။ ချင်းနီညုံတဲ့သူတွေနဲ့ကုမ္ပဏီတွေအနေနဲ့အချက်တဲတွေဘလောက်ကြဆင်းနေကြောင်းဖော်ထုတ်ဖို့ကြိုးပမ်းနေစမှာပဲ။ကမ္ဘာစတော့ရှယ်ယာတွေလည်းရော့ထိတ်နေပါတယ်။အမေရိကန်ချီနန်စီးနှုံဟာတဆီကို၃ဒေါ်လာအောက်ကြဆင်းခဲ့ပြီး NYMEX ကထုတ်ပြန်ခဲ့တဲ့ရေနံဈေးကွက်ဈေးရဲ့အရာ1983ခုနှစ်နောက်ပိုင်းအဆိုးရွားဆုံးအဆင့်ဖြစ်နေတာလည်းဖြစ်ပါတယ်။ တိကယ်တဲ့အပတ်ကရေနံဈေးနှုန်းတွေက16%တာအတွင်းအနေအဆန်းကိုကျရောက်ခဲ့ပြီးဈေးကွက်ကဝယ်လိုအားအတွက်ဆုံရှုံမှုတွေကို OPEC ရုရှားနဲ့အခြားရေနံထုတ်ကုမ္ပဏီတွေနဲ့လုံလောက်အောင်မထားနိုင်ခဲ့ကြတဲ့အကြောင်းသိရပါဗယ်။ OPEC နဲ့အပေါင်းအပါကုမ္ပဏီတွေရဲ့သဘောတူညီချက်ဟာလက်ရှိအချိန်မှာရေနံဈေးကွက်ကိုဟန်ကျန်ညှအောင်လုပ်ဖို့လုံလောက်မှာမဟုတ်တဲ့လို့ဈေးကွက်ကိုလည်းအကြကြီးထိန်းချုပ်ထားနိုင်ဖို့မလွယ်ဘူးလို့ AXIN Corporation ကဈေးကွက်မှာမဟာဖြူကအကြီးကဲ Steven NS ကပြောပါတယ်။ကိုရိုနာဗိုင်းရပ်စ်ကြောင့်ကမ္ဘာတစ်ဝန်းဆက်တွယ်ရေလမ်းကြောင်းတွေပျက်တော့နေပြီ။လပေါင်း၃လမှာယူတင်သွေးမှုတွေလည်းရောနေလာတာကထုတ်လုပ်ထားတဲ့ရှင်တဲ့ပမာဏတွေပို့ဆောင်နေခဲ့တာပဲဖြစ်ပါတယ်။ကနေဒါနိုင်ငံရှိ Nova Scotia ပြည်နယ်မှာ18နှစ်ကြာပြင်းခဲ့တဲ့တနက်ပြက်ခတ်မှုအတွင်းဇေတာတူအပါအဝင်အနည်းဆုံး16ဦးသေဆုံးခဲ့ကြောင်းအာဏာပိုင်းတွေကထုတ်ပြန်လိုက်ပါတယ်။ ပင်ငွေရတဲ့တောင်ကဖြစ်ပွားခဲ့တဲ့အဆိုပါပစ်ခတ်မှုဟာကနေဒါမှာအဆိုးရွားဆုံးအစုလိုက်အပြုံလိုက်တနက်ပစ်ခတ်မှုဖြစ်ခဲ့တယ်လို့သိရပါရတယ်။အတလန်တိတ်နဲ့ကနေဒါဆက်စလျင်းရှိနေတဲ့အဆိုပါဒေသမှာဖြစ်ပွားခဲ့တဲ့တနက်ပစ်ခတ်မှုအတွင်အသက်23နှစ်အရွယ် RCMP ရဲအရာရှိတဦးသေဆုံးခဲ့ကြောင်းသိရပါရတယ်။ကနေဒါတော်ဝင်ရဲတပ်ဖွဲ့ RCMP ရဲ့ထုတ်ပြန်ချက်အရတနက်သမားဟာအသက်50နှစ်အရွယ်ဂါဘရီရယ်ဝုဒ်မန်းအမည်ရှိတဲ့သွားဆရာဝန်တဦးဖြစ်ပြီးတော့တနက် ကစားသမားရဲဝတ်ဆောင်ဝစ်ဆင်ထားကြောင်းသိရပါဗျာ။ဒါအပြင်၎င်းဆင်းနစ်လာတဲ့ကားကိုရေကာတစီအသွင်ပြောင်းလဲခဲ့တယ်လို့လည်းသိရပါဗျာ။ဂျက်တက်ဘွဲက၎င်းကိုအဆုံးတက်လိုက်ကြောင်းပြောကြားခဲ့ပေမယ့်အသေးပြတ်တက်ခဲ့ကြောင်းကိုတော့အတိမပြည့်ခဲ့ပါဘူး။တင်းငွေကိနေတော့ကဝု့့တမန်က Nova Scotia ရှိနေရအများပြားမှလူအများပြားကိုပြစ်ခတ်ခဲ့ပြီးတော့၁၆ဦးသေဆုံးခဲ့ကြောင်းသိရပါဗျာ။ ခြေတပ်ဖွဲ့ကတနက်သမားနေ့ပြစ်ခတ်ခံရတဲ့သူတွေချည်းမှဆက်ဆက်မှုမရှိတော့နဲ့တနက်ပြစ်ခတ်ရခြင်းအကြောင်းရင်းကိုမတိသေးကြောင်းထုတ်ပြန်ထားပါရယ်။ယခုပြစ်ခတ်မှုဟာကနေဒါမှာ1989ခုနှစ်နောက်ပိုင်းအစိုးရအစုံပြစ်ခတ်မှုဖြစ်ပါရယ်။အခုလိုလူအများပြောက်ကိုတနက်နဲ့ပြစ်ခတ်မှုဟာကနေဒါမှာရှားပါးလေးရှိပြီးတော့ American แทတနက်ဂိုင်းတွဲထိ ंछ ုံမှုဥပရေတွေပုံမိုတင်းကျပ်ထားကြောင်းလည်းသိရပါရယ်။ ကျောင်းနိုင်ငံကကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကိုကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါတိုက်ဖျက်ရေးအတွက်နောက်ထပ်အမေရိကန်ဒေါ်လာတန်းပေါင်း300ထပ်ထည့်မယ်လို့ကြေညာခဲ့ပါဗျာ။ အခုလိုလူရမ်းမှုကအမေရိကန်အစိုးရက WHO ကိုထောက်ခံမှုဖြတ်တော့မယ်လို့ကြေညာခဲ့ပြီးတဲ့နောက်ရပိုင်အကြာမှာကြေညာခဲ့တာဖြစ်ပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကို COVID-19 ရောဂါတိုက်ဖျက်ရေးနဲ့ဖွံ့ဖြိုးဆဲနိုင်ငံတွေရဲ့ကျန်းမာရေးဆောင်ရွက်မှုစနစ်တွေကိုအားဖြည့်ပေးဖို့အတွက်ရခိုင်ဒေါ်လာတန်း90လူရမ်းမှုအပြင်နောက်ထပ်ဒေါ်လာတန်း90လူရမ်းမှုတရုတ်နိုင်ငံကဆုံပြခဲ့ကြောင်းတရုတ်နိုင်ငံသားယွန်းညီထာနာပြောခွင့်ရပုဂ္ဂိုလ်ဂန်ရှွမ်းကပုံမှန်သတင်းစာရှင်းလင်းပွဲမှာပြောကြားသွားခဲ့ပါတယ် tiu na ngai ye lu ran mu ha who atwa tayou asoya ne pidu ri ye thauk kan mu ne yong ji mu ko the hat sei da phit de lo lakang ga pyo ba de